မင်္ဂလာပါရှင်ဘုရားသခင်နေနေ့စဉ်အချိန်ယူခြင်းဖြင့်စိတ်ဝိညာဉ်ကိုခွန်အားဖြစ်စေသောဝိညာဉ်အဟာရအစီအစဉ်မှကြိုဆိုပါရစေ February 16ရက်နေ့လူငယ်နဲ့တန်ရှင်းစင်ကြယ်မှုဆိုတဲ့ကောင်းစဉ်နဲ့နှုတ်ကပတ်တော်ကိုအတူတကွဆင်ခြင်ကြပါစို့လူပြိုသည်မိမိသွားသောလမ်းကိုအဘယ်သို့တန်ရှင်းစေနိုင်ပါမည်နည်းဟုမူကားနှုတ်ကပတ်တော်အတိုင်းတတိပြုရမည်ဆိုပြီးတော့119ခုမြောက်သောစာလံအပိုင်ငယ်9မှာဖော်ပြထားပါတယ်ကိုရောကိုမပြစ်မှားပဲနေနိုင်မည်အကြောင်းဗျာဒိတ်တော်ကိုနှလုံးထဲမှာတုထားပါပြီဆိုပြီးတော့119ခုမြောက်သောစာလံအပိုင်ငယ်17မှာလည်းထပ်ပြီးဖော်ပြထားပါတယ်နှုတ်ကပတ်တော်ကသာအပြစ်ကိုယွန်ရှာစေပြီးအပြစ်နှွန်ထဲကနေလွတ်မြောက်နိုင်ဖို့လမ်းပြပေးတာပဲဖြစ်ပါတယ်။ဒါကြောင့်ဘုရားသခင်လက်ခံနိုင်မဲ့တန်ရှင်းစင်ကြဲတဲ့ယနေ့မွေးကြိမ်နဲ့အသက်ရှင်ခြင်းရစ်ကိုပူဇော်နိုင်ဖို့အတွက်နှလုံးသားထဲမှာနှုတ်ကပတ်တော်ကိုအစဉ်တုံ့မီထားဖို့လိုပြီးတော့အသက်ရှင်ရမှာဖြစ်ပါတယ်။လူငယ်တွေအတွက်မိမိတို့ရဲ့စိတ်နှလုံးစင်ကြဲမှုတွေကိုယ်ခန္ဓာတန်ရှင်းမှုတွေဟာဘုရားသခင်ပေးတဲ့လက်ဆောင်ဖြစ်တဲ့အတွက်ဘုရားသခင်လက်ခံနိုင်မဲ့ရစ်တစ်ခုလည်းဖြစ်ပါတယ်။တနည်းအားဖြင့်ဘုရားသခင်အတွက်အဲ့ဒီထက်မြင့်မြတ်တဲ့လက်ဆောင်အဲ့ဒီထက်မြင့်မြတ်တဲ့ရစ်ပူဇော်မှုမရှိနိုင်တော့ပါဘူး။ဒါကြောင့်မလို့ကိုယ့်ရဲ့ခင်ပွန်းဇနီးအတွက်တန်ဖိုးအကြီးဆုံးလက်ဆောင်ဟာလည်းကိုယ့်ရဲ့ကိုယ်ခန္ဓာတန်ရှင်းစင်ကြယ်မှုတနည်းအားဖြင့်လူပြိုအပြိုရင်စစ်မှုပဲဖြစ်ပါတယ်။စမ်းစစ်ချက်တစ်ခုအရာအမေရိကန်နိုင်ငံမှာလက်မထက်ခင်အတူနေတဲ့မိန်းကလေးတွေ80ရာခိုင်နှုန်းကသူတို့ရဲ့အဖော်ကိုသူတို့ရဲ့ခင်ပွန်းအဖြစ်ရည်ရွယ်ထားကြပေမဲ့လည်းယောက်ျားလေးတွေကတော့အဲ့လိုမဟုတ်ပါဘူးယောက်ျားလေးတွေအားလုံးထဲမှာ70ရာခိုင်နှုန်းလောက်ကပဲသူတို့ရဲ့အဖော်ကိုဇနီးအဖြစ်ရည်ရွယ်ကြပါတယ်လက်မထက်ခင်ကိုဝန်ရှိတဲ့အတွက်ကြောင့်မဖြစ်မနေအိမ်တော်ပြုရတဲ့မိန်းကလေးတွေထဲကနေပြီးတော့60ရာခိုင်နှုန်းဟာအိမ်တောင်ပြန်ကွဲကြတာကိုတွေ့ရပါတယ်ခဏတာတတ်မဲ့မှုတွေကမေတ္တာစိတ်မဟုတ်တဲ့အတွက်ကြောင့်အဲ့ဒီအရာတွေကအဆိုးကိုဖြစ်စေပြီးမေတ္တာစိတ်ကပဲထာဝရဖြစ်ပါတယ်မေတ္တာကတော့ရရှိဖို့ထက်ပေးကမ်းခြင်းကိုပို့ပြီးအာတန်ပြီးခဏတာအတွက်မဟုတ်ပဲနဲ့ထာဝရအတွက်အနံ့ခြင်းပဲဖြစ်ပါတယ်အိမ်တောင်တစ်ခုကိုမေတ္တာနဲ့တည်ဆောက်မှသာတာယာချမ်းမြေ့နိုင်မှာဖြစ်ပါတယ်လူငယ်တွေအနေနဲ့ပြန်လဲဆင်ခြင်ကြပါစို့ကုံလုံခဲ့ပြီးတဲ့အချိန်တွေကိုပြန်မယူနိုင်ပေမဲ့လည်းဒီနေ့ကစပြီးအကောင်းဆုံးဖြစ်အောင်အသက်ရှင်ကြဖို့လိုအပ်ပါတယ်မိမိရဲ့ကိုယ်ခန္ဓာကိုလည်းဖျားသခင်နဲ့ကိုယ့်ရဲ့ခင်ပွန်းဇနီးအတွက်အတတ်နိုင်ဆုံးအတန့်ရှင်ဆုံးအမြင့်မြတ်ဆုံးလက်ခံနိုင်စရာအကောင်းဆုံးဖြစ်အောင်နေထိုင်ကြပါစို့ကြနာဆင်ခြင်ခဲ့သူအားလုံးပေါ်ဘုရားသခင်အသစ်တပံကောင်းကြီးပေးပါစေ။အာမင်။ဤစီစဉ်သည်နေ့စဉ်တင်ဆက်သောအစီအစဉ်ဖြစ်သောကြောင့်စောင့်မျှော်၍ဝိညာဉ်ခွန်အားယူပါရန်မေတ္တာဖြင့်နှိုးဆော်အပ်ပါသည်။